ရခိုင်ပြည်ကျင်းပမှုရ90ကျော်သာလူတော့ပေမဲ့နိုင်ငံရေးပါတီအသီးသီးရဲ့မဲဆွယ်လှုပ်ရှားသံတရားကိုဗစ်ဒုတိယလိုင်းကြောင့်ပြန်လည်တိတ်ဆိတ်တော့ပါပြီ။ကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာ stay at home ဓမ္မမှုလော်ဒောင်းသတ်မှတ်ထားတဲ့မြို့နယ်တွေလမ်းတွေမှာမဲဆွယ်စည်းရုံးခွင့်မရှိဘူးလို့ထုတ်ပြန်ထားပါတယ်။ရခိုင်တမျိုးလုံးနီးပါး stay at home အစီအစဉ်ထုတ်ပြန်ချိန်မှာတော့နိုင်ငံရေးပါတီတွေရဲ့မဲဆွယ်စည်းရုံးရေးတွေဟာအကန့်အသတ်တွေများလာပါတယ်။မြန်မာဒီမိုကရေစီဖွဲ့ချုပ်ရန်ကုန်တိုင်းရွေးကောက်ပွဲအောင်နိုင်ရေးဥက္ကဋ္ဌဦးရဲမင်းဦးကတော့ COVID-19 ကာကွယ်ရေးဗဟိုကော်မတီရဲ့ထုတ်ပြန်ချက်တွေကိုလိုက်နာတာဟာအကောင်းဆုံးပဲလို့ပြောပါတယ်။ COVID-19 ကာကွယ်ရေးဒီဗဟိုမြန်မာစင်ဗဟိုကော်မတီရဲ့ထုတ်ပြန်တဲ့အထက်မှာသူကပါတာကိုသူကအရေးယူမယ်လို့ပါတာ။အဲကျွန်တော်သွားပြီးတော့ဘယ်လိုပါလဲဆိုတော့မလုပ်ရင်ဒါအရေးယူခံမှာ။အရေးယူခံဆိုတော့သူကဥပဒေရွေးကောက်ပွဲနဲ့ဆိုထောင်ကြပါ။အဲ့လိုအရေးယူခံရဆိုရင်သူ့တပ်ကိုယ်စားလောင်းချစ်ကအလုပ်ရောက်ပြစ်ပြန်မှာ။အဲကျွန်တော်ကဘာမှမလုပ်နဲ့ဆိုရင်မလုပ်နဲ့ရင်းနေနေလိုက်တာကအနေပူခင်းတာပါတကယ်တော့။ဆိုရှယ်မီဒီယာနဲ့အွန်လိုင်းပေါ်ကိုတက်လာတဲ့လူစီကိုရောက်အောင်တော့ပေါ့ကျွန်တော်တို့ခက်နေသေးတယ်။အဲကျွန်တော်တို့ကဘာမှလည်းဝီခွင့်မပေးဘူး။အဲ့တော့မူရအောင်။အဲဘင်းကလည်းပြောတော့တရားတော်ဟောလို့လည်းမရအောင်။ဆိုတော့အဲ့တခုတို့မရသေးဘူး။ဒီချိန်မှာတော့ခက်နေသေးတယ်။အဲ့တော့ဒါတော့ကိုဗစ်နည်းနည်းရော့သွားတဲ့အချိန်ကိုကျွန်တော်စောင့်အောင်ပေါ့။ဥက္ကဋ္ဌကြီးရဲ့ပြည်သူ့ပါတီကတော့အင်တာနက်ပေါ်ကနေပဲမဲဆွယ်မှုတွေလုပ်ဖို့စဉ်းစားထားပေမဲ့ဒါဟာရွေးကောက်ပွဲရဲ့ငွေတက်နဲ့ပြည်သူတွေရဲ့စိတ်ဝင်စားမှုရမှာမဟုတ်ဘူးလို့ပြောပါတယ်။ပြည်သူ့ပါတီဟာရွေးကောက်ပွဲကိုရွှေ့ဆိုင်းဖို့သဘောထားရှိပြီးရွေးကောက်ပွဲကော်မရှင်ကိုနိုင်ငံရေးပါတီတွေရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့အမြန်ဆုံးတွေ့ဖို့တောင်းဆိုထားတာလည်းဖြစ်ပါတယ်။ဒီလိုအခြေအနေမျိုးကနေရွေးကောက်ပွဲကိုသာနော်မူလအစီအစဉ်တိုင်းတိုင်းပင်ဆွေးနွေးမှုမရှိဘဲနဲ့အတင်းဒီရိုက်တိုက်ဆွဲလုပ်သူလိုမျိုးလုပ်ခဲ့ရင်နော်ရွေးကောက်ပွဲမှာပြည်သူလူထုရဲ့ပါဝင်မှုအားနည်းမယ်နော်နိုင်ငံရေးပါတီအများစုရဲ့စိတ်ပြက်လက်ပြက်ဝေဖန်မှုကိုရှိမယ်ဆိုရင်ရွေးကောက်ပွဲရလအပေါ်မှာတန်တရာပွားလာရွေးကောက်ပွဲရလာပေါ်တန်တရာပွားလာလို့เนาะဒီရွေးကောက်ပွဲရလာကလက်မခံပါဘူးဆိုရဲအင်အားစုကြီးရှိလာခဲ့တော့တိုင်းပြည်ရဲ့နိုင်ငံရေးတည်ငြိမ်မှုကိုထိခိုက်နိုင်တဲ့အတွက်ကျွန်တော်အနေနဲ့အဓိကတိုက်တွန်းတာက UEC အနေနဲ့နိုင်ငံရေးပါတီအပေါ်အရဖက်အဖွဲ့အစည်းနဲ့မပြည့်မနေအမြန်ဆုံးတွေးဖို့လိုနေပြီမြန်မာနိုင်ငံမှာစတင်မာလာစနစ်ရဲ့နေ့အထိကိုရိုနာဗိုင်းရပ်စ်ကူးစက်သူ2500ကျော်ရှိနေပြီးထိဆုံးသူ16ဦးရှိနေပြီဖြစ်ပါတယ်ပြည်သူ့ရွေးကောက်ပွဲကော်မရှင်ကတော့လောလောဆယ်ရွှေ့ဆိုင်းမှုအစီအစဉ်မရှိပေမဲ့ရွှေ့ဆိုင်းမယ်ဆိုရင်တောင်အော်တိုဘာလဒုတိယအပတ်မှအကျညာမယ်လို့ပြောထားပါတယ်။လူအောင်တဲ့ပါတီ၊ပြည်သူ့ရှေ့ဆောင်ပါတီ၊မြို့သားဒီမိုကရေစီအင်အားစုပါတီအပါအဝင်နိုင်ငံရေးပါတီအချို့ကလည်းရွေးကောက်ပွဲမဲဆယ်စည်းရုံးမှုအခက်အခဲတွေနဲ့လူစုလူဝေးရှောင်ရှားနိုင်မှုရွေးကောက်ပွဲကိုကိုဗစ်ကပ်ရောဂါတည်ငြိမ်တဲ့အချိန်ထိရွှေ့ဆိုင်းသင့်တယ်လို့တောင်းဆိုထားပါတယ်။အရေးကြီးတဲ့အတွက်ကြောင့်ဒါအမျိုးသားတာဝန်တရဖြစ်လာပြီပေါ့နော်။အဲ့တော့ကျွန်တော်တို့ UEC အနေနဲ့လည်းပဲကျွန်တော်တို့ပါတီတွေနဲ့လူမှုအဖွဲ့အစည်းတွေနဲ့တွေ့ပြီးတော့ဒီရွေးကောက်ပွဲကိုပြန်လည်စဉ်းစားသင့်နေပြီလို့လည်းပဲကျွန်တော်ပါတီကအခုဆိုရင်သဘောထားထုတ်ပြန်ချက်ထုတ်ပါမယ်။ဘာလို့လဲဆိုတော့ဒီရွေးကောက်ပွဲကာလကြီးဆိုတာရွေးကောက်ပွဲဆိုတာလွတ်လပ်တရားမျှတဖို့ဆိုတာလူတွေရဲ့စိုးရင်ကြောင်ကြားစိတ်ကလည်းမရှိမှပိုကောင်းတာပေါ့။အော်လူတွေကစာဝတ်နေအပြင်ကိုကြမ်းမာရေးရပါစိုးရင်ကြောင်ကြားစိတ်တွေဖြစ်လာပြီ။အဲ့ဒီအခြေအနေမျိုးမှာကျွန်တော်တို့ပါတီအနေနဲ့လည်းပဲပါတီတွေပေါ့နော်အားလုံးကလည်းပဲလွတ်လပ်စွာစီယုံခွင့်လွတ်လပ်စွာမဲဆွယ်ခွင့်တွေမရှိဘူး။ဘာလို့လဲဆိုတော့ဒါကိုဗစ်ကဟိုပေါ့လှိုင်းကြောင့်အဲ့လိုဖြစ်နေတဲ့အခြေအနေမှာတော့ UC အနေနဲ့ဒီရွေးကောက်ပွဲစနစ်ကိုရွှေ့ဆိုင်းဖို့တင့်တယ်လို့ကျွန်တော်တို့အနေနဲ့သဘောတူပါတယ်။2020အထူးသဖြင့်ရွေးကောက်ပွဲကိုလာမယ့်နိုဝင်ဘာလ10ရက်နေ့မှာကျင်းပမှာဖြစ်ပြီးပါတီပေါင်း90ကျော်ဝင်ရောက်ရှင်ပိုင်မှာဖြစ်ပါတယ်။